အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ unbox လုပ်မဲ့ဖနက်ကတော့ Lot 50ရဲ့ကတခြားအရန်တွေနဲ့ color wheel လုံးဝမတူတဲ့ Lot နံပါတ်50ဖြစ်ပါတယ်ဒီဖနက်ကိုကျွန်တော် unbox လုပ်လို့ရအောင် support လုပ်ပေးတဲ့ browser ဖြစ်ပါတယ် box ကတော့တခြား Lot 50မှာပါတယ် box နဲ့အတူတူပဲဘာမှထူးထူးခြားခြားပြောင်းလဲသွားတာမရှိဘူးဒီဘက်ကဒါ site တက်နောက်တစ်ဖက်မှာတော့အကွက်90မှာနံပါတ်90ကိုအမှန်ကြီးချစ်ထားတာပေါ့ဒီတေးဈေးအနေနဲ့ရန်22,000ဖြစ်ပြီးတော့ resale ဈေးကတော့ကိုယ့်ရဲ့ site ပေါ်မှာမူတည်ပြီးတော့ရန်9,000နဲ့ 10,000 ဝန်းကျင်မှာရှိပါတယ်ဒီဖနက်ကို sneaker တန်းကနေပြီးတော့ဝယ်ခဲ့တာဖြစ်ပါတယ် Off-white နဲ့ Nike တန်းလို့ collab လုပ်တဲ့ဒီအရန်90မှာ Lot 50 တင်ရန်ကပဲ black color ဝေးဖြစ်ပါတယ်နောက်တစ်ခုကဈေးလဲဒီကောင်ကတခြား lot တွေတက်ပို့ပါတယ် lot number 1နဲ့ lot number 50ကတခြား lot တွေတက်ဈေးပို့ပြီးတော့ကြီးပါတယ်တူတာနောက်တစ်ခုကဒီ lot 1နဲ့ lot 50ကသုံးထားတဲ့ material ချင်းလဲတူပါတယ် canvas နဲ့ leather ကိုပဲအဓိကထားပြီးတော့သုံးထားဖြစ်ပါတယ်ဒီ lot number 50နဲ့ lot number 1မှာ Nike swoosh ကဝေးအောင်ဖြစ်ပါတယ်ဒီဘေးမှာတော့50 of 50ဆိုတဲ့ဟာကိုသားစိတ်ထည့်ထားပါတယ်ဒီကောင်တွေမှာသုံးထားတဲ့ leather အသားကတော်လေးမိုက်တယ်ဒီအတွင်းလိုင်းတာအသားဟောပေါ့နော်အတွင်းလိုင်းတာလည်း leather ပဲတော် smooth ဖြစ်တယ်တော်လေး premium ဆန်တယ်လို့ပြောလို့ရတယ်ဒီ lace နှစ်ခုမှာလည်းတစ်ခုကအမဲရောင်တစ်ခုကအဖြူရောင်သူရှာကလည်း material 3မျိုးနဲ့လုပ်ထားတာ foam ရယ် canvas ရယ်အတွင်းဘက်က leather နဲ့လုပ်ထားတယ်ဒီဘက်က side tag ကတော့ Vantage Nike logo side tag ဖြစ်ပါတယ်insole မှာကတော့တခြားဖနက်တွေအတိုင်းပဲ off-white logo ထည့်ထားပါတယ် Okay အားလုံးကိုကျေးဇူးတင်ပါတယ်